မင်္ဂလာပါကျွန်တော်ဒီနေ့ပြောမယ့်အကြောင်းအရာလေးကတော့ ဒီဘန်ဂျင်နဲ့စီဒီဒါမမဟုတ်ဒီဗီဒီကွေကိုစီဒီဒီဗီဒီရွာထဲကိုအရင်ထည့်ထားပါပြီးရင်တော့နီယိုအက်စ်ပရက်ဆိုတာကိုဖွင့်လိုက်ပါမယ်ဒေတာဘန်းမှာဖြစ်တဲ့အတွက်ဒေတာစီဒီကိုရွေးပါမယ်ကျွန်တော်ကတော့စီဒီကွေနဲ့ဘန်းပြသွားမှာဖြစ်ပါတယ်အဲ့ဒီလိုအနေနဲ့ဒီဗီဒီကွေဘန်းဂျင်နဲ့ဆိုရင် ဒီဘန်းလိုတဲ့ဒေတာချက်လက်တွေကိုထည့်ပြရမှာဖြစ်ပါတယ်ကျွန်တော်ကတော့ဝေါ်ပေးပါဖိုတိုတွေကိုဘန်းပြသွားမှာဖြစ်တဲ့အတွက်ဝေါ်ပေးပါဖိုတိုတွေထည့်ထားတဲ့ဖိုတာကိုဟောနဲ့နှိပ်ပြီးဆွဲထည့်လိုက်ပါမယ်အဲ့အပေါင်းပုံစံလေးကိုနှိပ်ပြီးလေဒေတာတွေကိုထည့်လို့ရပါတယ် ပြီးရင် next ကိုနှိပ်ပါမယ်အနေဘန်စတီကိုရောက်သွားမှာဖြစ်ပါတယ်အနေဘန်စတီမှာဆိုရင်ဒါနဲ့ recorder မှာ ကိုဘန်းမဲ့ CCTV rewrite ကိုရွေးပေးရပါမယ် image recorder မဟုတ်ပါဘူး image recorder မဟုတ်ပါဘူး ကိုဘန်းမဲ့ CCTV rewrite ကိုရွေးပေးရမှာပါ This name ကိုကြိုက်တဲ့နာမည်ပေးလို့ရပါတယ်။လိုကောက်ပေးနိုင်ပိုကောင်းပါတယ်။ကျွန်တော်ရေးအတွက်အကန့်အသတ်ရှိလို့ပါ ဒီကော်ပီလုံးမဲ့ခွေရည်အတွက်ထည့်ပါမယ်။ကော်ပီလုပ်တဲ့ခွေရည်အတွက် ထည့်ပါမယ်။ဒီအောက်ကဗာရီဖိုင်းဒေတာအွန်ဒစ်အာဖရာဘန်နီဆိုမှာအမှန်ချင်းနေရင်ထုတ်လိုက်ပါ။အလောင်းဖိုင်2B ဒီစနေမှာဟောပြပါလို့ပြလိုက်ပါမယ်။ဟုတ်လား။ဒီစနေမှာဟောပြပါလို့ပြလိုက်ပါမယ်။ပြီးရင်နံပါတ်ကိုပြီမှာ1။ဒီဘက်မှာဆိုရင် ညာဆုံးစပီးနဲ့ကျွန်တော်ပန်းပါမယ်24A နဲ့ပန်းပါမယ်အဲ့တော့ရိုက်မှာမှန်ချစ်ကလေးဖြစ်နေရပါမယ်အဲ့တော့ကျွန်တော်ပန်းလို့ရပါပြီဒါန်းကိုနှိပ်ပြီးတော့ခွေဖမ်းလိုက်ပါမယ်ဒေတာနည်းများပေါ်မူတည်ပြီးခွေဖမ်းတဲ့အချိန်ကကြာမှာဖြစ်ပါတယ် ဒီမှာတော့ဒေတာနည်းတဲ့အတွက်ခဏဆောင်ရပါမယ်
process complete successfully ဆိုပြီးပြလာခဲ့ရင်ခွေပန်းလာပြီးပါပြီခွေထွက်လာမှာဖြစ်ပါတယ်တော့ OK ကိုနှိပ်ပါမယ် next ကိုဆက်နှိပ်ပါမယ်ပြီးရင်တော့ close ချက်ချက်ကိုနှိပ်ပြီးတော့ new expect ကိုလိုက်လိုက်ပါမယ်Do you want to see your projects of Mila again? No, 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 ပါဆိုရင်ကျွန်တော် wallpaper ဆိုပြီးတော့ designer ကိုပေးခဲ့တဲ့အတွက် wallpaper ဆိုပြီးတော့ခွေ name မှာမြန်မာဖြစ်ပါတယ်ကိုပန်းထားတဲ့ data တွေရှိမရှိ computer ရဲ့ DVD တွေကအခွေမှာကိုပန်းထားတဲ့ data တွေရှိမရှိဆိုတော့ပြောင်းဖွင့်ကြည့်ပါမယ်wallpaper ဆိုတဲ့ folder လေးကိုအများကြီးဖြစ်ပါတယ်။ wallpaper ထဲမှာ wallpaper ပို့လို့ရှိရှိဆက်ပြီးဖွင့်ကြည့်ပါမယ်။ wallpaper ပို့လို့ရှိနေပြီဆိုရင်တော့ခွေပန်းသာကြီးပါပြီ။အားလုံးကိုကျေးဇူးတင်ပါတယ်။